သက်3နှစ်အထက်ကနေစပြီးလေ့ကျင့်သင်ကြားပေးနိုင်မယ် My First Learning Book ဒီစာအုပ်လေးထဲမှာမတူညီတဲ့သင်ခန်းစာပေါင်း22မျိုးထိပါဝင်ပါတယ်ပထမဆုံးမှာ greeting word ဆိုတဲ့နှုတ်ဆက်စကားလုံးလေးတွေကိုသင်ပြပေးထားပါတယ် Good morning, good afternoon, good evening, good night, hello, goodbye စသဖြင့်ပေါ့နော်နောက်စာမျက်နှာတွေမှာလည်း ABCD ကို A to Z အကြီးတစ်မျိုး capital letter နဲ့ A to Z အသေး small letter ဆိုပြီးတော့ခွဲခြားပြီးတော့သင်ပြပေးထားပါတယ်အင်္ဂလိပ်ပြည်အခရာတွေအလိုက်သူတို့ရဲ့သက်ဆိုင်ရာစကားလုံးလေးတွေကိုလည်းတွဲဖက်ပြီးတော့သင်ကြားပေးထားပါတယ်ခန္ဓာကိုယ်အစိတ်ပိုင်းအားလုံးရဲ့မြန်မာ English အခေါ်အဝေါ်တွေ five senses လို့ခေါ်တဲ့အာယုံ၅မျိုးအကြောင်းအနံ့ခံအာယုံအမြင်အာယုံထိတွေ့အာယုံအကြားအာယုံအရသာခံအာယုံဒါတွေအားလုံးကိုလည်းသင်ကြားပေးထားပါတယ်Family tree ဆိုပြီးတော့မိသားစုဝင်တွေရဲ့တော်ဆက်ပုံတွေကိုလည်းလေ့လာရမှာပါအဖိုးအဖွားကနေစပြီးတော့အဖေအမေဦးလေးအတော်မောင်လေးညီမလေးတတမိမိဝမ်းခွဲမောင်နှမတွေအားလုံးကိုလည်းတော်ဆက်ပုံတွေကိုလေ့လာနိုင်မှာပါကိန်းကနန်းရေတွက်တာတွေတင်ပြပေးနိုင်မှုအတွက်0ကနေ10အထိပါဝင်ပါတယ်မြန်မာပြည်အခရာတွေနဲ့မြန်မာဆက်လက်လာရသည့်ပွဲတော်တွေအကြောင်းကိုလည်းဒီစာအုပ်လေးထဲမှာသင်ယူနိုင်ပါတယ်တပတ်တာနေ့ရက်တွေနဲ့တစ်နှစ်တာလုံးရဲ့လာပေါင်းတွေခန္ဓာကိုယ်လှုပ်ရှားမှုတစ်ခုချင်းစီတိုင်းရဲ့မြန်မာ English အခေါ်အဝေါ်တွေအရှောင်းတွေရဲ့မြန်မာ English အခေါ်အဝေါ်တွေဒါတွေအားလုံးအပြင်မတူညီတဲ့သင်ခန်းစာတွေကိုလည်းအများကြီးလေ့လာနိုင်မှာမို့လို့တတမိမိတို့အတွက်အရန်အောင်အသုံးဝင်တဲ့ My First Learning Book စာအုပ်လေးကိုအမြန်ဆုံးဝယ်ထားလိုက်တော့နော်